Kartikla Manabai Shavanam season Lavite operated with the Alongo two by Jesus in Shivare. So good in a Yome speak Agaro Chaitanya Chandra Das Prabhu Pipare to our Brazil and Hampshire Guru Mayapurma Neviro on the Bhakti Yoga full time no anima change we got to have Saudi Vedic cosmology ဆိုတဲ့စာအုပ်တို့ book distribution ဆိုတဲ့စာအုပ်တို့အဲ့လိုမျိုးစာအုပ်တွေကိုလည်းရေးသားပြီးတော့free ပေါ့နော် ebook အနေနဲ့ကျွန်တော်တို့ညဝေပေးနေဖြစ်ပါတယ်ပြီးတော့သူကဟို Vedanta philosophy နဲ့ပတ်သက်တဲ့ course ကိုလည်းအားလုံးပေါ့ကမ္ဘာတစ်ခုလုံးကလူတွေတက်လို့ရအောင်ဆိုပြီးတော့အခုလုပ်ပေးနေပါတယ်ဆိုတော့သူရှိရနေပြီးတော့ကျွန်တော်တို့ဒီနေ့နော် Yashoda မာတာကနေပြီးတော့ Krishna ကိုချီးတယ်ဆိုတဲ့အကြောင်းလေးကိုရှင်းပြပါလိမ့်မယ်အဲ့ဒါလေးနားထောင်ကြည့်အောင် So thank you very much Chaitanya Chandra Prabhu for sparing Hare us Krishna, my obeisances, O Lord Srila Prabhupada. Yes, we can start now, Prabhu. Thank you. Hare Krishna Sam. Om Gyana Timirandasya Gyananjana Shalakaya Chakshuru Militanjana Takshmai Shri Gurave Namaha Shri Chaitanya Manobhistam Stapita Yena Bhutale Swarupa Kadamayan Dadati Swapadantikam Vanchakalpatarubhyascha Kripa Sindhubhya Eva Cha Pachitanam Pavanebhyo Vaishnavebhyo Namo Namaha Namo Om Vishnu Padaya Krishna Prestaya Bhutale Srimate Bhaktivedanta Swami Chinamine Namaste Sarasvati Devi Gauravani Pracharine Nirvishesha Sunyavaji Paschacha Dashatarine Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadara Shri Vasaji Gaura Bhakta Vrinda Hare Krishna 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 Hare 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 Rama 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 Hare Hare. So we are now in the month of Kartik, and today I wanted to speak something about a very central pastime to this month. ဒီအခုကျွန်တော်တို့ Kartik လာကိုရောက်နေတာဖြစ်ပါတယ်ဆိုတော့ဒီ Kartik လာနဲ့ပတ်သက်ပြီးတော့အလုံးအမတန်မှအရေးကြီးပါတယ်ဆိုတော့ဇတ်တော်တစ်ခုနဲ့ပတ်သက်ပြီးတော့သူအခုကျွန်တော်တို့ရှင်းပြပေးပါမယ်တဲ့ Yeah, so I'm going to read from 10th canto 9th chapter of Srimad Bhagavatam. အခုအနာကြီး30အခန်း9ကနေပြီးတော့ဖတ်မှာဖြစ်ပါတယ် And that's the pastime where Mother Yashoda binds Lord Krishna. အဲ့ဒီနေ့မှာပဲ Yashoda မေတော်ဟာဘုရားရှင် Krishna ကိုချီနှောင်ခဲ့တာဖြစ်ပါတယ်တဲ့ And so we'll just read the Sanskrit of the first two verses quickly, and then we just read the translations from there on. ဆိုတော့အဲ့ဒီမှာကျွန်တော်ပါတဲ့ Sanskrit လေးကိုဖတ်မယ်ပြီးရင်ကျွန်တော်တို့အဲ့မှာပါတဲ့အဓိပ္ပာယ်လေးကိုနားထောင်ကြည့်အောင် Yeah, so Shri Sukha Uvacha Ekada Grihadashishu Yashoda Nanda Gehini Karmantarani Yuktakshu Nirma Manta Swayandadi Yani Hagitani Tadbala Charitani Cha Dadi Nirmantane Kale Smaranti Tanyagayata. Okay, so now the first two verses. Sri Sukadeva Goswami continued. One day, when Mother Yashoda saw that all the maid servants were engaged in other household affairs, she personally began to churn the yogurt. While churning, she remembered the childish activities of Krishna and in her own way, she composed songs and enjoyed singing to herself all those activities. So Shukadeva Goswami ကဒီမှာပြောနေတာဖြစ်ပါတယ်တဲ့ဆိုမာလာ Yashoda မာတာဟာတရက်မှာသူ့ရဲ့အိမ်မှာကြည့်လိုက်တဲ့အခါကျတော့သူ့ရဲ့အလုပ်သမားတွေအားလုံးကသူ့အလုပ်တွေသူလုပ်နေကြတယ်ဆိုတော့သူကိုယ်တိုင်လည်းမခန့်လုပ်မယ်ဆိုပြီးတော့လုပ်ဖို့ကြိုးစားတယ်အဲ့လိုလုပ်နေတဲ့အချိန်မှာပဲ Krishna ရဲ့အင်မတန်မှစိုးသွမ်းတဲ့ဒီဇတ်တော်တွေပေါ့လုပ်ခဲ့တဲ့ဥစ္စာတွေအားလုံးကိုစဉ်းစားပြီးတော့သူတခြင်းလေးတွေဆက်ဆိုပြီးတော့သူမခန့်ကိုလုပ်ဖို့ကြိုးစားပါတယ်တဲ့ Yeah, so see that nothing in the spiritual world is impersonal, right? There are people, there are activities, there are relationships, there are emotions, everything is there. So လောကုတ္တရာလောကဆိုတာတဲ့ပုဂ္ဂိုလ်မဲ့သဘောမျိုးမရှိပါဘူးတဲ့အဲ့ဒီမှာခံစားချက်တွေရှိတယ်လှုပ်တဲ့လူတွေရှိတယ်သွားတဲ့လူတွေရှိတယ်ပစ္စည်းတွေရှိအကုန်လုံးပေါ့ဒီခံစားချက်အပြည့်နဲ့ရှိပါတယ်ဆိုတဲ့ပုဂ္ဂိုလ်သဘောဆောင်တဲ့လောကုတ္တရာလောကဖြစ်ပါတယ်တဲ့ And just like we have all these things here,
they are present there, but there they are present in their perfect, eternal, pure form. ဆိုတော့ဒီမှာကျွန်တော်တို့ရှိနေသလိုပဲလောကုတ္တရာလောကမှာလည်းအားလုံးကတက်ရှိတယ်ပုံကိုယ်သဘောမျိုးရှိတယ်သို့တော့ကျွန်တော်တို့ကတော့မမြဲတဲ့သဘောရှိတယ်သူတို့ကတော့ထာဝရတည်မြဲတယ်ပြည့်ပြည့်စုံတဲ့သဘောတဘာဝနဲ့အဲ့ဒီမှာတည်ရှိကြတယ် And then we have some very vivid descriptions here. Text 3. Dressed in maybe you just read yourself, since I think everyone is hearing in Burmese, right? Not in English. So maybe you just read the verses and I just read here. Can you share the screen myself in English? Can you share the screen? I have it in English. Then it's better that you share in Burmese. No, there is no Burmese yet. That's why. Okay. I understand. You need to share. Okay. So, okay, then chapter text 3. Yes. Yeah, so you read. Yeah. ပါရ3မှာကျတော့ဗာပြောထားလဲဆိုရင်အဝါရောင်စာရီကိုဝတ်ထားပြီးတော့တဲ့ခါမှာလဲဒီကပတ်ပေါ့ပတ်ထားတဲ့ယရှုဒါမာသားဟာတဲ့ဒီထောင်းစုံကိုလက်နဲ့အာရပါရသူကလုံနေတယ်ပေါ့နော်မခန်းလုံတယ်ပေါ့အဲ့ဒီအချိန်မှာသူ့ရဲ့လက်မှာဝတ်ထားပါတယ်ဆိုတော့လက်ကောက်တွေနှတောင်းတွေအားလုံးကလည်းအကုန်လုံးလှုပ်နေတာနဲ့အတူလိုက်ပြီးတော့လှုပ်နေပါတယ်တဲ့ဒါပေမဲ့သူ့ရဲ့သမီးသားပေါ်မှာပေါ့နော်သူကအင်မတန်မှမေတ္တာကြီးမားတဲ့အတွက်ကြောင့်သူ့ရဲ့ဒီရင်သားတွေမှာလည်းနို့တွေထွက်လာတယ်ဆိုတဲ့အနေအထားမှာရှိတယ်ပြီးတော့သူမရဲ့မျက်နှာမှာလည်းအင်မတန်မှလှပတဲ့မျက်ခုံးတော်တွေအဲ့ဒီမှာလည်းအကုန်လုံးချွေးတွေဆွဲနေပြီတဲ့ပြီးတော့သူ့ကောင်းမှာပန်ထားပါတယ်ဆိုတော့မာလတိပန်းပွင့်နေတွေကလည်းအဖြည်းဖြည်းသူကအလုတ်လုတ်တဲ့အခါကျတော့အာရပါရအလုတ်လုတ်တဲ့အခါကျတော့ခန္ဓာကိုယ်လှုပ်တဲ့အတွက်အဲ့ဒီပန်းလေးတွေကလည်းအောက်ကိုကျွေးချနေပါတယ် So Mother Yashoda was dressed in a yellow sari. She had flowers on her hair. Yashoda Mata awayang sari wutထားတယ်ခေါင်းမှာလည်းပန်းနေရှိတယ် She had bangles and earrings. လက်ကောက်တွေရှိတယ်နဂတ်တွေရှိတယ် And so you see that that's how people dress in the spiritual world. So ကျွန်တော်ဗာသိရလဲဆိုတော့လောကုတ္တရာလောကမှာလည်းလူတွေဟာဒီလိုမျိုးပဲအဝတ်စားတွေဝတ်ကြတာတွေ့ရတယ်ဆိုတော့ကျွန်တော်စာရီ That's why Prabhupada told us to also dress like that. ဒါကြောင့်ပရိပတ်တာကျွန်တော်တို့အဲ့လိုမျိုးစာရီတို့ဘာလို့ဝတ်ခိုင်းတာပေါ့ At least as far as possible. Of course, we don't need to be fanatic. အရင်ကြီးအသေးအတန်တော့လုံးရှာမလို့ဆိုရင်လည်းဒါလုပ်ဖို့တော့ကြိုးစားသင့်ပါတယ် But if we are aiming to go to the spiritual world, we can, try to acclimatize with the culture. တကယ်လို့ကျွန်တော်တို့ကဒီလောကုတ္တရာလောကကိုတကယ်သွားဖို့ကြိုးစားနေတယ်ဆိုရင်အဲ့သွားဖို့တော့ကျွန်တော်တို့လည်းနည်းနည်း adjust လုပ်ပြီးကိုယ့်ကိုတော့ပြင်သင့်ပါတယ် Right, gradually we start getting used to the idea of saris and dhotis, eating sabji and milk sweets and samosas instead of pizza and cupcakes and so on. So လောကုတ္တရာလောကကိုမသွားခင်ပေါ့ကျွန်တော်တို့လေ့ကျင့်တဲ့သဘောပေါ့ဗျာဒိုတီတို့စာရီတို့ဝတ်ကြမယ်စပ်ကြီးစားမယ်အချိုမုတ်လေးတွေစားမယ်ဒီအချိုမုတ်ကိုဒီဆမူစာတို့ဘာတို့ပီဇာစားမယ်ဒါမျိုးပေါ့ကျွန်တော်ဟိုမှာလောကုတ္တရာလောကမှာရှိပါတယ်ဆိုတဲ့ဥစ္စာလေးတွေကိုဒီမှာစားပြီးတော့လေ့ကျင့်ရတာပေါ့ So this is part of getting acclimatized with the culture. ဒါလည်းကျွန်တော်လောကုတ္တရာလောကရဲ့အရသာနဲ့ယဉ်ကျေးမှုကိုကျွန်တော်အခုတည်းကစူးစမ်းနေတာနဲ့တူပါတယ်တဲ့ Right, once my Guru Maharaj he was giving a class in Brazil. Prabhu ye Guru Maharaj. What's Maharaj name, Prabhu? Srila Bhaktidhira Damodar Maharaj. Oh, Bhaktidhira Damodar Swami Maharaj. Okay, Bhaktidhira Damodar Swami Maharaj ye class pe nila bono. And the class is said there are no Brazilians in the spiritual world. ပြောရင်းနဲ့ဗာပြောလဲဆိုတော့လောကုတ္တရာလောကမှာတဲ့ Brazil လူတွေမရှိဘူးတဲ့ He said if you go to Goloka and you ask where is Brazilian community here, they will point you back to the material world. Oh, there, all the Brazilians are there. So မဟာရာဂျဗာပြောလဲဆိုတော့လောကုတ္တရာလောကကိုရောက်သွားရင်မင်း Brazil တွေကိုတွေ့မှာမဟုတ်ဘူးတဲ့ဘာလို့လဲဆိုတော့ Brazil တွေဘာမှရှိတယ်လို့မင်းနဲ့သူတို့ကအဲ့ဒီကနေပဲလက်ညှိုးထိုးပြလိမ့်မယ်တဲ့ Loki မှာပဲရှိတယ်လို့ပြောလိမ့်မယ်တဲ့ Right? Because as long as you think you are Brazilian,
oh, I have a certain culture, I have certain habits, I have a certain way of thinking, then your place is in Brazil, in the material world, that's your place. တကယ်လို့ကျွန်တော်ကဘရာဇီးနိုင်ငံလူလို့ထင်မယ်ကျွန်တော်ကဒီခန္ဓာကိုယ်လို့ထင်မယ်ကျွန်တော်ကဒါလို့ထင်မယ်ဟိုဟာလို့ထင်မယ်ဆိုရင်တဲ့အဲ့လိုအစွဲထားတဲ့လူတွေဟာလောကုတ္တရာနိုင်ငံမှာဝင်မဆန့်ပါဘူးတဲ့တကယ်လို့အဲ့လိုအစွဲထားခြင်းနဲ့ဆိုရင်တော့အဲ့ဒီကလူတွေကကျွန်တော်တို့ကိုပြောမယ်ဒီမှာပဲသွားနေလို့ပြောမှာလေ So to go back to Godhead, we need to become detached of this, culture from the place where we are born or whatever culture we were told, and become situated in this eternal spiritual culture that they have there. တကယ်လို့ကျွန်တော်တို့အဲ့ဒီကိုသွားခြင်းနဲ့ဆိုရင်တော့အဲ့လိုအစွဲတွေအားလုံးချွတ်ရမယ်ပြီးရင်အဲ့ဒီမှာရှိနေပါတယ်ဆိုတော့နော်အနေထားပေါ့အဲ့ဒီမှာရှိနေပါတယ်ဆိုတော့အတွေးခေါ်ကိုကျွန်တော်ဒီမှာတည်းကသင်ယူရမှာဖြစ်တယ်တဲ့အဲ့ဒါမှအဲ့လောကုတ္တရာနိုင်ငံဘုရားရှင်နိုင်ငံကိုခြေချနိုင်မှာဖြစ်ပါတယ် We need to become like one with them, like in terms of, desires and thinking and so on. တို့တို့နဲ့ကျွန်တော်တို့နဲ့ကအတွေးခေါ်ခြင်းတစ်ထက်တည်းကြောက်အောင်ကျွန်တော်ပြုပြင်နိုင်မှသာလေအဲ့ဒီနိုင်ငံကိုသွားပြီးတော့ခြေချနိုင်မှာဖြစ်ပါတယ် And of course, the main component of Goloka culture is this culture of this absorption in always be thinking about Krishna. ဆိုတော့အဓိကကိုလုတ်ရဲ့ culture ပေါ့ culture ကအဓိကပါလဲဆိုရင်ဒီဟိုပါပေါ့ Yeah, so I see that အဓိက culture က Krishna အကြောင်းကိုအမြဲတမ်းကိုစဉ်းစားပြီးတော့အဲ့ဒီမှာမျောနေတာဖြစ်တယ် And so I see that even when Mother Yashoda is making yogurt, she's thinking about Krishna and singing his glories, his pastimes. အခုလည်းဒီမှာကြည့်ပါတဲ့ယေရှုသားမသားကသူအလုံးလုံးနေတာတော့မှဘာလုံးနေဆိုတစ်ချိန်လုံးအမြဲတမ်း Krishna အကြောင်းမှာမျောနေတယ်လောကုတ္တရာနိုင်ငံရဲ့သဘောတဘာဝအဲ့တိုင်းဖြစ်နေပါလေ And that's not just Mother Yashoda, everyone in the spiritual world. ဒါမှသာယေရှုသားမသားတယောက်တည်းမဟုတ်ပါဘူးတဲ့လောကုတ္တရာနိုင်ငံမှာရှိတဲ့သူတွေအားလုံးဟာ Krishna အကြောင်းမှာပဲမျောနေကြတယ် Also, you see that she's making the yogurt that she's going to give to Krishna. ပြီးတော့အဲ့ဒီမှာလည်းသူကြည့်လိုက်မယ်ဆိုရင်ယေရှုသားမသားကဘာလုပ်နေလဲဆိုတော့ဒီမခန်းကိုသူကိုယ်တိုင်လုပ်နေတာဖြစ်တယ် Now you see, it's not described here that oh, she went to the supermarket and she got some yogurt there and now she's going back and she's going to offer to Krishna, So ဒီမှာပရဘုကဘာပြောလဲဆိုတော့ကျွန်တော်တို့လိုမျိုးပေါ့နော်စူပါမားကတ်ကိုသွားမယ်ဝယ်လိုက်မယ်ဝယ်ပြီးတော့အဲ့ဒါကိုလူပြီးတော့ဘုရားကိုတင်လိုက်မယ်အဲ့လိုမျိုးမဟုတ်ဘူးလေကိုကိုယ်တိုင်လုတ်ပြီးတော့နော် Krishna တို့ကိုကိုယ်တိုင်လုတ်ပြီးတော့ချက်ပြီးတော့နော်ကိုယ်တိုင်အထုတ်ပြီးတော့တင်နေတယ်ဆို That's also part of the culture. ဒါလည်းကျွန်တော်တို့ဒီဟာသင်ယူရမယ့်ကိစ္စတစ်ခုဖြစ်ပါတယ် It's only in the material world that someone goes to the store and buys a pack of biscuit and open it and put in a plate and Hare Krishna. No, Krishna, here is your boga, enjoy. So ဒီလောကမှာပဲရှိတယ်တဲ့နော်ကျွန်တော်တို့သွားမယ်ဆိုင်ကိုသွားမယ် biscuit ဝယ်မယ် biscuit ဝယ်ပြီးတော့ဖောက်ပြီးတော့ထည့်လိုက်မယ်ပကံနဲ့ထည့်လိုက်မယ်ပြီးတော့မှ Krishna ကိုလောရော့ဘိုးကစားဆိုပြီးတော့တင်မယ်ဆိုတော့ဒါ ready made တွေပါလေလုပ်ပြီးတော့ဒီလိုဒီလောကမှာပဲရှိတယ်တဲ့နော်ဘုရားရှင်ရဲ့လောကမှာအဲ့လိုမရှိဘူးကိုယ်တိုင်လုပ်ပြီးတော့တင်ကြတယ် As long as we are attached to that, we have to stay here. In the spiritual world, they do everything themselves. အဲ့လိုအကျင့်တွေပေါ်မှာကျွန်တော်တို့ဆွဲနေမယ်ဆိုလဲ ready made တွေယူပြီးတော့ဘုရားကိုပေးနေမယ်ဆိုလဲကျွန်တော်အဲ့နိုင်ငံသွားလို့မရဘူး Okay, then we go to verse 4. Okay ကျွန်တော်ပါဒ၄ကိုကြည့်အောင်ယေရှုသမသားကတဲ့နော်မခန်းကိုလုံနေတဲ့အချိန်မှာပဲ Krishna ကဘာဖြစ်လာလဲဆိုတော့သူမရဲ့ရင်မှာရှိပါတယ်ဆိုတော့နို့တွေကိုတောက်ဖို့တော့သူကဆန္ဒရှိလာတယ်တဲ့ရှိလာတဲ့ကကျတော့သူ့ရှေ့ကိုရောက်လာတယ်ရောက်လာတဲ့ကကျတော့ဒီယေရှုသမသားကိုပို့ပြီးတော့ပျော်စေခြင်းနဲ့ဆန္ဒနဲ့သူကဘာလုပ်တယ်ဆိုတော့သူလုံနေတဲ့မခန်းအိုးရဲ့အတန်ကိုသူကဒုတ်တန်ကိုသူကလှမ်းပြီးတော့ကင်လိုက်တယ်ကင်ပြီးတော့သူကမခန်းကိုမလုံနဲ့ဆိုတဲ့ဥစ္စာမျိုးတားလိုက်တယ် Yes And then text 5. Yes. နောက်တဲ့ပါဒတစ်ခုမှကြတော့အဲ့ကြတော့ယေရှုသမသားအဲ့ဒါနဲ့သူ့ကိုလာပြီးတော့တားရတာနဲ့ Krishna ကိုသူဖမ်းချီလိုက်တယ်ဖမ်းချီလိုက်ပြီးတော့သူ့ရဲ့ပေါင်မှာတင်လိုက်တယ်တင်လိုက်ပြီးတော့ Krishna ရဲ့မျက်နှာကိုတဲ့အင်မတန်မှဝမ်းသာအားရနဲ့မေတ္တာကြီးစွာနဲ့သူလှမ်းကြည့်တယ်တဲ့အဲ့တော့ तू ကတအားကိုဒီကလေးကိုချစ်တဲ့အခါကျတော့နော်သူ့ရဲ့ရင်ဘတ်ထဲကနေတော့နွားနို့တွေအားလုံးကထွက်ကြလာတယ်ဒါပေမဲ့လေတဲ့ तू ကဘာကိုသွားတွေ့လဲဆိုတော့ဒီကလေးကိုကြည့်နေရင်လည်းပဲဟိုဘက်မှာနော်ဒီမိဖို့ပေါ်မှာတင်ထားပါတယ်ဆိုတော့နွားနို့ပေါ့နော်နွားနို့ကအဲ့မှာပွက်ဆူနေပြီဆိုတော့ချက်ချင်းပဲအဲ့ကလေးကိုတင်ထားပြီးတော့ဒီဘက်ကြည့်နေရင်ရုပ်တရက်ကလေးကိုဘေးမှာခြားထားပြီးတော့နော်ဟိုမှာသွားတဲ့အဲ့နွားဟိုပြန်သွားပြီးတော့ကြည့်ဖို့သွားတာပေါ့နော်အဲ့ကကျတော့ဒီကလေးကဒီမှာသူ့အမေရဲ့နို့ကိုကောင်းကောင်းဝအောင်တော့မတော့ရသေးတဲ့အချိန်မှာ तू ကထားခဲ့ရသလိုဖြစ်သွားတယ်တဲ့ Yeah, so see that Krishna, he also has desires, and here he desires to drink, breast milk. တော့ Krishna မှာလည်းဆန္ဒရှိတယ် Krishna ရဲ့ဆန္ဒကဘာလဲဆိုတော့ဒီမှာ
သူ့မေရဲ့နှုတ်ကိုသူတောက်ချင်တယ် Why he has desires? How God can have desires? ဆိုတော့ Krishna ကဘယ်လိုလုပ်ဆန္ဒရှိတာလို့မဟုတ် Krishna ဆိုတာဘုရားဆိုတာတော့ဘာမှဆန္ဒဘာမှရှိကြမလို့ပြည့်ပြည့်စုံပြီးသားလူပေါ့သူက Krishna ဘာဖြစ်လို့ဆန္ဒရှိနေတာလဲ God has desires because God is a person. ဘာဖြစ်လို့ Krishna ဆန္ဒရှိရလဲဘုရားဆန္ဒရှိရလဲဆိုဘုရားပုဂ္ဂိုလ်တစ်ပါးဖြစ်လို့တဲ့ Right? Jamadi Yasya Yataha, second verse of Vedanta Sutra. တော့ဝေဒနာသုတရရဲ့ပါရနှစ်ခုပါရနှစ်မှာလည်းပြောထားပါတယ်တဲ့ Jamadi Yasya Yataha. So the absolute truth is that from which everything emanates. ဆိုတော့ဒီပဂတိသစ္စာတရားဆိုတာဒီတဲ့ဒီပါရနှစ်မှာပေါ့ရှင်ဘာဝဇံဝေဒနာသုတရရဲ့ပါရနှစ်မှာပြောတာပဂတိသစ္စာတရားဆိုတာဒီတဲ့အရာခက်သိအဲ့ထက်ကနေထွက်လာတဲ့အရာကိုမှပဂတိသစ္စာတရားလို့ခေါ်ပါတယ်တဲ့ Mayavadis have a very big problem with this verse. This ဒီ sutra. မာယာဝါဒီတို့ခေါ်တဲ့ပုဂ္ဂိုလ်မဲ့ဝါဒီတွေဟာဒီပါရနှစ်နဲ့ပတ်သက်ပြီးတော့သူတို့မကျေနပ်ကြဘူးတဲ့ Because if you accept this sutra the way it is, ဆိုတော့တကယ်အဲ့ဒီမှာရေးထားတဲ့သုတရအတိုင်းဘာသာပြန်မယ်ဆိုရင် the absolute truth, Brahma, is the one from which everything emanates. ဆိုတော့ဒီပဂတိသစ္စာတရားဆိုတဲ့ဗြဟ္မန်ကတော့ဒီအရာခက်သိမ်းထွက်လာတဲ့ဥစ္စာဖြစ်ရမယ် Then you are forced to accept that Brahman has potencies. Come again bro Potencies, energies. ဟောဒီစွမ်းရည်တွေအားလုံးကလည်းအဲ့ဒီကပဲထွက်လာတယ်ပဲဖြစ်ရမယ်တဲ့ If Brahman has potencies, means he controls these potencies. ဆိုတော့တကယ်လို့ဗြဟ္မန်ကတော့စွမ်းရည်တွေရှိတယ်ဆိုရင်အဲ့စွမ်းရည်တွေကိုသူထိန်းချုပ်နိုင်ရမယ် If he controls his potencies, means he is conscious. ဆိုတော့သူတကယ်လို့ထိန်းချုပ်နိုင်တယ်ဆိုရင်သူ့မှာသတိရှိလို့ပဲ And if he creates, means he has activities. ဆိုတော့သူ့မှာထိန်းချုပ်နိုင်တယ်ဆိုရင်သူ့မှာအလုပ်ရှိလို့ပဲ If he has activities, means he has desires. ဆိုတော့သူ့မှာအလုပ်ရှိတယ်ဆိုရင်သူ့မှာဆန္ဒရှိလို့ပဲ So if he has activities, desires, and so on, means he's a person. တကယ်လို့ဆန္ဒရှိတဲ့အလုပ်တွေရှိတယ်ဆိုရင်တော့ဒါတေချာပေါ့ဒီဟာဒီအလုပ် Right. ပုံဖြစ်လိမ့်မယ်တဲ့ yes Then how you can sustain that God is impersonal? အဲ့လိုဆိုရင်ဘယ်လိုလုပ်သွားပြီးတော့လူတွေကတော့ဖះဟာပုဂ္ဂိုလ်မဲ့ဆိုတဲ့ဝါဒကိုသူတို့လက်ကင်ထားကြမလဲပေါ့နော်ဒါမှားနေတယ် Even Sankaracharya himself, နောက်ဆုံးစံကရာချာရီယာကိုယ်တိုင်တောင်မှ to explain this verse, he was forced to say that Vyasadeva made a mistake here. ဆိုတော့နောက်ဆုံးမှာစံကရာချာရီယာကဘာပြောလိုက်လဲဆိုတော့နော်ဒီပါရကိုသူဘာပြန်ပြောရလဲဆိုတော့ပုံဒီမှာ Vyasadeva ကမှားသွားတယ်လို့တော့သူထုတ်ပြောရတယ်ဆိုတဲ့အဆင့်ဖြစ်သွားတယ် He goes very far and explains in a very elegant way, but the essence is that Vyasadeva is mistaken. That's how he can explain it. Otherwise, it's impossible. တကယ်ဒီ Vyasadeva ကိုမားတယ်လို့ပြောမှပဲသူပုဂ္ဂိုလ်မဲ့ဝါဒကိုသူပြောလို့ရတော့တယ်တကယ်လို့ Vyasadeva ကမှန်တယ်ဆိုရင်သူပုဂ္ဂိုလ်မဲ့ဝါဒကိုသူသာသနာပြုလို့မရတော့ဘူးဖြစ်သွားတာစံကရာချာရီယာက Anyway, I don't want to enter into details about Mayavada philosophy. I don't want to enter into details about Mayavada philosophy. ဟုတ်တယ် so ပုဂ္ဂိုလ်မဲ့ဝါဒနဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစိတ်တွေတော့အများကြီးတော့မပြောတော့ပါဘူးတဲ့ But anyway, the point is that everywhere in the Vedas where you look, even in the Vedanta Sutra, you find very clearly God is a person. so ဝေဒနာသုတကိုပဲလေ့လာမှာဖြစ်ဖြစ်ဝေဒကျမ်းစာတွေပဲလေ့လာရဖြစ်ဖြစ်ဘာမှဘာသွားတွေ့ရမလဲဆိုတော့ဘုရားရှင်ဒီတေချာပေါ့ပုဂ္ဂိုလ်တစ်ပါးဖြစ်တယ်ဆိုတော့တွေ့ရမှာဖြစ်တယ် Right? If you go to Bhagavatam, Bhagavad Gita, of course, it's very clear. ဘာဝတ္တမတို့ဘဂဝတိတာတို့သွားမယ်ဆိုတော့ပို့ပြီးတော့ထင်ထင်ရှားရှားသိရတာပေါ့လေဘုရားရှင်ဒီပုဂ္ဂိုလ်ဖြစ်တယ်ဆိုတာ But no, even in the Vedanta Sutra itself, it's very clearly stated God is a person and he has activities, desires, and so on. ဝေဒနာသုတမှာဆိုရင်တော့တကယ်ကိုရှင်းရှင်းလင်းလင်းပြောထားပါတယ်သူဒီအလုပ်တွေရှိတယ်ဆန္ဒတွေရှိတယ်ဒါကြောင့်ဘုရားရှင်ဒီတေချာပေါ့ပုဂ္ဂိုလ်ပဲဖြစ်တယ်ဆိုပြီးတော့ And so this is supported everywhere in the Vedas and is also, of course, stated here. so ဝေဒကျမ်းစာမှာပြောထားတယ်အခုဒီမှာလည်းဒါကိုပဲရှင်းပြနေတာဖြစ်တယ် Right? God has everything. He's Bhagavan. ဘုရားဒီဘဂဝါန်ဖြစ်တဲ့အတွက်နော်ဘုရားဒီဘုရားရှင်ဖြစ်တဲ့အတွက်သူ့မှာအကုန်ရှိတယ် But still, he enjoys transcendental relationships with his pure devotees.
ဒါပေမဲ့လည်း तू ဟာအကုန်ရှိတယ်ဆိုပေမဲ့လည်း तू ရဲ့ပျော်ရွှင်မှုဟာ तू ရဲ့တာဝကတွေနဲ့အတူတူ तू ပျော်စရာရှိတာတွေကို तू ပျော်တယ်တဲ့ Right? That's what God is interested. Everything else he has. ဘုရားမှာအကုန်ရှိတယ်ဒါပေမဲ့ तू မှာစိတ်ဝင်စားတာဆိုတစ်ခုပဲရှိတယ်တဲ့ तू ရဲ့တာဝကတွေနဲ့ तू ဘလို့နှောင်ဖွဲ့မှုရှိမလဲပျော်အောင်လုပ်မလဲပေါ့ Yeah, so see, Mother Yashoda is making butter to offer this butter to Krishna later. တော့ရရှိုးသားမသားကဒီမှာနော်မခန်းလုံးနေတယ်လုပ်ပြီးတော့ခဏနေကြရင် तू ဘုရားကိုကတ်မယ် Krishna ကိုကျွေးမယ် Because there are no supermarkets in Goloka. ကိုလိုကမှာ supermarket မရှိတော့ဘူးเนาะ तू ဝယ်ပြီးတော့ကတ်လို့မရ तू ကိုယ်တိုင်လုပ်ပါရ But in the meantime, Krishna wants to drink breast milk. ဒီကြားထဲမှာ Krishna ကအဲ့ဒါလုံနေနေပဲ Krishna ကို तू နိုးလဲတိုက်နေတာပေါ့ And of course, Mother Yashoda stops, grabs Krishna, and starts feeding him. အဲ့ဒါနဲ့ခိုင်ပြီးတော့ तू ကလေးကိုနိုးတိုက်တယ် But then the milk that is on the fire starts overflowing. ဆိုတော့ဒီဘက်မှာနိုးတိုက်တဲ့အချိန်မှာပဲဥမာနွားနိုးတဲထားပါတယ်ဆိုတော့အိုးကပေါ့ပေါ့ဆူလာပြီးတော့နွားနိုးကအပြင်ကိုရှန်ကြခြင်းလို့ဖြစ်လာတယ် And there is no servant available. All the servants are engaged in other services. အဲ့မှာလည်းအလုပ်သမားတွေကမရှိတော့ဘူးဘာလို့ဆိုရှိသမျှအလုပ်သမားတွေအားလုံးကလည်းတခြားအလုပ်တွေအားလုံးကို Krishna အတွက်လုပ်နေကြတယ် So she puts Krishna on the floor and she goes there to take out the milk from the fire. ဒါကြောင့် तू ကဘာလို့လဲဆိုတော့ Krishna ကိုဘေးမှာချထားလိုက်ပြီးတော့ तू ကိုယ်တိုင်ထပြီးတော့သွားပြီးတော့အဲ့နွားနိုးကိုအောက်ချဖို့ကြိုးစားတယ် Why she does that? ဘာဖြစ်လို့ तू လုပ်တာလဲ Krishna ဘာလို့ဘေးချပြီးအဲ့ကိုသွားတာလဲ It's not because she thinks that Krishna is less important than the milk. ဘာဖြစ်လို့အဲ့လိုသွားတာလဲဆိုတော့ Krishna ကို तू ကနွားနိုးတက်ပို့ပြီးတော့အရေးမကြီးဘူးလို့ထင်လို့ချသွားတာလားတဲ့အဲ့လိုမဟုတ်ပါဘူးတဲ့ This is also in a spirit of service. ဒါလည်းဒီစေပါရဲ့စိတ်တက်ဟာဒီလိုမျိုးရှိရတယ်တဲ့ Because if the milk overflows and burns, you know what Krishna is going to drink later. အခုအမှသွားပြီးတော့နွားနိုးကပို့ပေါ့ဆူတယ်နွားနိုးကရှန်ကြတယ်အကုန်ကုန်သွားတယ်တူးသွားတယ်ဆိုရင် Krishna ကဘာဟုတ်တော့မလဲ So this is all thinking about, this is all connected with service also. ဒါတွေအားလုံးကစေပါဆိုတဲ့တဘာဝနဲ့စေပါဆိုတဲ့စိတ်ဓာတ်နဲ့ဆိုင်တဲ့အကြောင်းအရာတွေဖြစ်ပါတယ်တဲ့ And that's another interesting feature of the spiritual world. ဒါနောက်တဲ့စိတ်ဝင်စားစရာကောင်းတဲ့အချက်တစ်ချက်ဖြစ်ပါတယ်လောကုတ္တရာမှာရှိတဲ့စိတ်ဝင်စားစရာကောင်းတဲ့အချက်နောက်တစ်ချက်ကဒါလည်းဖြစ်ပါတယ် Everyone is absorbed in service of Krishna. There is no material contamination. ဆိုတော့လူတိုင်းကအဲ့ဒီမှာရှိတဲ့လူတိုင်းက Krishna ရဲ့စေပါမှာအမြဲတမ်းမျောနေကြတယ် But still there are emotions. အကုန်လုံးမျောနေကြတယ်ဒါပေမဲ့လည်းသူတို့မှလည်းခံစားချက်တွေရှိတယ်အားလုံးက And sometimes there is disagreement on how to better serve Krishna. အဲ့ဒီမှာတယောက်နဲ့တယောက်ကတခါတလေကြာရင်သဘောမတူကြဘူးတဲ့ဘာလို့သဘောမတူကြဘူးလဲဆိုတော့ဝါဒကွဲကြတယ်ဗောတယောက်နဲ့တယောက်ဘာကွဲကြလဲဆိုတော့ဘယ်လိုပို့ပြီးတော့စေပါလို့ရင် Krishna ပျော်မလဲဗော Right? But this is different from when we are quarreling here in the material world. ဒီမှာရံပြစ်ကြတာနဲ့တော့ဟိုမှာရံပြစ်ကြတာတော့မတူဘူးတဲ့ဒီမှာရံပြစ်ကြတာတစ်မျိုးဟိုမှာကျတော့ Krishna ကိုဘယ်လိုပို့ပြီးတော့ကောင်းကောင်းစေပါလို့ရမလဲဆိုတော့ရံပြစ်ကြတာညင်းကြတာ Here we quarrel because of false ego, I'm right, you are wrong, and all these, material things. ဒီမှာရံပြစ်ကြတာတို့စကားများကြတာတို့ကမင်းမှန်တယ်ငါမှန်တယ်မင်းဆရာကြီးလားငါဆရာကြီးလားအဲ့လိုမျိုးရံပြစ်ကြတာများတယ် But in the spiritual world, sometimes the devotees disagree just because, they just disagree on what is best for Krishna. What is going to make Krishna more satisfied? That's their disagreement. One thinks that Krishna is going to be happier this way. The other thinks Krishna is going to be happier the other way. And, then there is some conflict there sometimes. ဆိုတော့ဒီမှာနဲ့ဟိုမှာနဲ့မတူပါဘူး။ဟိုမှာကျတော့ Krishna ကိုပို့ပြီးတော့ဘယ်လိုကောင်းကောင်းစေပါလို့အောင်လဲဆိုတာနဲ့ပတ်သက်ပြီးတော့တယောက်ကိုတယောက်ငါဒီလိုလုပ်ရင်ပိုကောင်းမယ်သူကလည်းဒီလိုလုပ်ရင်ပိုကောင်းမယ်ဆိုတော့အဲ့ဒီဘက်မှာသူကညင်းကြတာပေါ့ဟိုလိုမျိုးမာနနဲ့တက်ပြီးတော့အတ္တနဲ့တက်ပြီးတော့အဲ့လိုမျိုးညင်းကြတာမဟုတ်ဘူးပေါ့ဆိုတော့အဲ့ဒီမှာရှိတဲ့ဥစ္စာက Krishna နဲ့ပတ်သက်ပြီးတော့ Krishna ကိုပို့ပြီးတော့ကောင်းအောင်လုပ်တဲ့ဥစ္စာနဲ့ပတ်သက်ပြီးတော့ညင်းကြတာဖြစ်တယ်တဲ့ And so here you see there is some small conflict here because Yashoda thinks I need to take care of the milk because I need to feed Krishna later with this milk. So she puts Krishna on the floor and she goes quickly to take this milk out of fire. But Krishna becomes a little bit angry with that. So Krishna ကဒီမှာYashoda မသားလည်းဒီမှာ conflict ဖြစ်တယ်ပေါ့ conflict ဖြစ်တယ်ဆိုတာကလေးကဒီမှာရှိတယ်နွားနိုးကပွက်နေတယ်ဆိုတော့နွားနိုးကပို့ပြီးတော့အရေးကြီးရလို့သူဆုံးဖြတ်လိုက်တယ်ဘာဖြစ်လို့လဲဒီနွားနိုးပွက်သွားလို့တကယ်လို့ရှမ်းကြတယ်ဆိုရင်ဘာမှမရှိတော့ဘူးဆိုရင်ခဏနေကြရင် Krishna ဘိုက်ဆိုင်ဘာမှတွေးလို့မရဘူးအဲ့တော့ငါအတွက်ကလောလောဆယ် Krishna ကိုနိုးတိုက်ဖို့တဲ့ခဏနေကြရင် Krishna ဘိုက်ဆိုင်တိုက်เสียနွားနိုးမရှိမှဘူးတော့ပို့ပြီးတော့စိတ်ပူတာဖြစ်တဲ့အတွက်
ကလေးကိုဘေးမှာချပြီးတော့နွားနှုတ်ရှိသွားတယ်ဒါပေမဲ့ Krishna ကဘာဖြစ်သွားလဲဆိုသူကစိတ်တူသွားတယ်ငါ့ကိုဒီလိုပဲချပြီးတော့သွားရတာလားပေါ့ And so say God can become angry also. God has emotions. တော့ဘုရားကနော်ခံစားချက်တွေရှိတယ်ဘုရားကဒေါသလည်းထွက်နိုင်တယ် But this is not this kind of, destructive anger like is described in the Bible, for example. ဆိုတော့ဟိုလိုမျိုးဘုရားရဲ့ဒေါသဟာနော်တစ်ခုခုကိုဖျက်ဆီးလိုက်မယ်အားလုံးကိုဖျက်လို့ဖျက်ဆီးလုပ်လိုက်မယ်အဲ့လိုကြောင့်ဖြစ်လာတဲ့ဒေါသမဟုတ်ပါဘူးတဲ့ And this anger that is described in the Bible is imposed. These are emotions that the people who wrote these texts they had and they are imposing on God. Understand? ဆိုတော့တခြားကျမ်းစာတွေမှာရေးရဆိုရင်သူတို့ရေးတဲ့ဥစ္စာကဘုရားဒေါသထွက်တယ်ဘာညာဆိုတာကသူတို့ကရေးပြီးတော့အဲ့ဒေါသထွက်တယ်ဆိုတဲ့ပုံစံကိုဘုရားကိုသွားပြီးတော့တင်ပြကြတာဖြစ်တယ်တကယ်တမ်းကဘုရားကအဲ့လိုမျိုးဖျက်လို့ပျက်စီးနေဘယ်တော့မှဒေါသထွက်တာမျိုးမရှိပါဘူးတဲ့ But so God has emotions, but this anger is spiritual anger. ဆိုတော့ဘုရားမှာလည်းခံစားချက်ရှိတယ်ဒါပေမဲ့အဲ့ဒီခံစားချက်ဒေါသဟာလောကုတ္တရာဖြစ်တယ် And it is auspicious. အဲ့ဒါအင်မတန်မှမင်္ဂလာရှိတယ်ဒေါသ And it's beneficial for everyone. အဲ့ဒီဒေါသဟာလူတိုင်းအတွက်အကျိုးလည်းရှိတယ်တဲ့ So when we become angry, what we do? ကျွန်တော်တို့ဒေါသထွက်ရင်ကျွန်တော်ဘာလုပ်လိမ့်ရှိလဲတဲ့ We break something, we punch someone, and then some inauspicious results come. ကျွန်တော်တို့ဒီမှာရှိတဲ့ပစ္စည်းတွေဘာတွေတခုကိုရိုက်ခွဲမယ်နော်ဟိုလူကိုကန်မယ်ဒီလူကိုကန်မယ်တခုကိုဖျက်လို့ပျက်စီးလုပ်မယ်ဗျာသူများကိုထိခိုက်အောင်လုပ်ကြမယ်ကျွန်တော်တို့ But when God becomes angry, then some beautiful pastime happens. ဘုရားဒေါသထွက်တဲ့ကကျတော့ဘာဖြစ်လဲအင်မတန်မှလှပတဲ့ဇတ်တော်တွေဖြစ်လာတယ် Right? So in this case, we will see the liberation of the two sons of Kuvera. ကဲအခုဆက်ပြီးတော့အဲ့ဒေါသကြောင့်ဒီတပါးတွေဖြစ်လာတယ်ဆိုစက်ကြည့် yes so Yes, so you can read 6 and 7. yes bro အဲ့တော့ဘုရားရှင် Krishna ကနော်တအားဒေါသထွက်သွားတယ်နော်ဒေါသထွက်ခါကြတော့သူ့ရဲ့နော်အင်မတန်မှညီရဲနေပါလေဆိုတော့နှက်ခမ်းတွေကိုသူ့ရဲ့သွားနဲ့အသေးကြိုက်တယ်ကြိုက်ပြီးတော့သူကမျက်လုံးကနေပြီးတော့လေမျက်ရည်အတုတွေဆင်းလာတယ်ဆင်းလာပြီးတော့သူဘာလုပ်လဲဆိုတော့ကြောက်တုံးတစ်တစ်လေးတစ်လုံးကိုယူလိုက်ပြီးတော့ဘာလုပ်လဲဆိုတော့မခန့်တဲ့တာပါလို့ဆိုအိုးကိုရိုက်ခွဲပလိုက်တယ်ရိုက်ခွဲပြီးတာနဲ့သူဘာလုပ်လဲဆိုတော့သူအဲ့ဒီခန်းထဲကိုဝင်သွားပြီးတော့အဲ့ဒီမှာရှိနေပါတယ်ဆိုတော့အင်မတန်မှနော်အခုမှလက်ဆက်လှုပ်ထားပါလို့ဆိုတော့မခန့်ကိုထိုင်ပြီးတော့စားတယ်ပြီးတော့ so Krishna, yes, 7, okay. ရရှိသမသားကအဲ့ဒီမှာဟိုဘက်ကနွားနို့ကိုဘီးဘိုဘွားနေအောက်ကိုလည်းချလိုက်ပြီးတော့ပြန်ပြီးတော့ဒီမှာမခန့်တို့ကိုပြန်လာတဲ့အခါကျတော့အဲ့မှာရှိပါတယ်ဆိုတော့မခန့်အိုးတကူကပျက်စီးသွားပြီကွဲသွားပြီပေါ့အဲ့ကကျတော့ Krishna ကလည်းမရှိဘူးဒါလည်းကွဲသွားပြီဆိုတဲ့အခါကျတော့သူသဘောပေါက်သွားပြီဒါဆိုရင်တော့ဒီကွဲအောင်လုပ်တဲ့ကောင်ကဘာတူလဲ Krishna ရဲ့လက်ချက်ပဲဖြစ်ရမယ် yes bro Yeah, so Krishna breaks the pot and he goes away. Krishna အိုးခွဲပြီးတော့သွားပလိုက် And now Yashoda is where is Krishna? She goes after him. အဲ့တော့ Yashoda မသားလည်းနော် Krishna တော့ကိုလိုက်တာပေါ့ Krishna is misbehaving, so now I need to punish him, to teach him, to educate him. Krishna နည်းနည်းစိုးတဲ့ပုံစံပြလာပြီအဲ့တော့သူ့ကိုငါပုံစံပေးရမယ်သူ့ကိုနည်းနည်းလေးတော့ဆုံးမမှာဖြစ်မယ်ဆိုတော့နောက်ကလိုက် This is out of love, right? It is also a service. ဒါကလည်းနော်စေဘာတစ်ခုပဲဟုတ်တယ် Krishna အတွက် Because Mother Yashoda, she sees herself as Krishna's mother. She understands that part of her service is to educate Krishna, right? She doesn't remember that Krishna is God. Her love is so great that he sees Krishna as her baby. So Yashoda မသားကနော်ဒီသူ Krishna ကိုသူ့ရဲ့သားလို့ပဲသူကသဘောထားတယ်နော် Krishna ဘုရားပဲဖြစ်ဘာပဲဖြစ်ဒါငါသားပဲပေါ့ဆိုတော့သားလို့ပဲသဘောထားတာဖြစ်တဲ့အတွက်သူကအရာအလုံးကိုမေ့ပြီးတော့သားအမေရဲ့တာဝန်ဖြစ်တဲ့အတွက်နော်အမေရဲ့တယောက်ရဲ့တာဝန်ကသားကိုဆုံးမရမယ်သားကိုပူကောင်းလောင်တွင်တင်ရမယ်ဆိုတဲ့စိတ်နဲ့သူက Krishna ကိုနောက်ကနေဆုံးမဖို့အတွက်ကိုလိုက်တယ်အဲ့ဒါကလည်းနော်ဘုရားရှင်ကိုလုပ်တဲ့စေဘာတစ်ခုဖြစ်တယ်ဘာလို့လဲဆိုတော့သူကအမေအနေနဲ့ချစ်တာကို Yeah, so then okay, maybe how much time do we have? We usually go to 8 o'clock bro. I mean 7 IST. Yeah, but we can go to 7:10, 7:15. Okay, so I will just start narrating myself because otherwise there will be no time. So Yes, okay, bro. so Krishna ran away and now he's sitting on top of this mortar to grind spices. Yes. Krishna နဲ့သူကပြေးပြီးတော့သူဘာလုပ်လဲဆိုတော့အဲ့ဒီခုနကပြောတဲ့ထောင်းစုံပေါ်တက်ထိုင်လိုက် Bro, you can stop sharing. Yes. So that Yeah, you yes. can
Yes. Yes. So because of the translation, time is passing, right? So there's no time to read the whole chapter. So Yes. and then on top, so then he sees his mother approaching with this stick on အဲ hands, ထောင်းဆောင်ပေါ်မှာထိုင်နေတဲ့သူကနော်လန့်ကြည့်လိုက်တဲ့ခါကျတော့ယေရှုသမသားကဒုံနဲ့လိုက်လာတော့တွေ့တယ်သူက and he becomes afraid. အဲ့ဒါတွေ့တော့ကြောက်သွားတာပေါ့သူက Right, when Krishna was fighting with Hiranyaksha, who was like the most powerful, this gigantic demon, he was not afraid. ခရစ်ရှနာကနရစမအနေနဲ့လာပြီးတော့ဟိရနကရှိပုဆိုတဲ့အင်မတန်မှကြီးမားတဲ့ဘလူးကြီးနဲ့ရန်ဖြစ်တဲ့အချိန်မှာ तू မကြောက်ခဲ့ဘူးတဲ့ But now, Mother Yashoda, Mataji with, a stick in her hand, Krishna is afraid. အခုကျတော့နော်ဒီလောက်ကြီးတဲ့ဘလူးကိုမကြောက်ခဲ့တဲ့ခရစ်ရှနာကနော်မာသားတယောက်ကနေပြီးတော့ဒုတ်ကင်ပြီးတော့လိုက်တဲ့ခါကျတော့ကြောက်နေတယ် So what is this power that Mother Yashoda has that makes Krishna afraid? That's something that even, Hiranyakashipu, Hiranyaksha, these big demons, they can't do. နော်ဘာဖြစ်လို့နော်ခရစ်ရှနာကြောက်သွားတာလဲပေါ့နော်ဟိရနကရှိပုလို့ဘလူးမာတော့မှမရှိတဲ့နော်ကြောက်စရာကောင်းတဲ့ကိစ္စတစ်ခုကဘလို့ဖြစ်လို့ယေရှုသားမသားရဲ့ရှိမှရှိနေတာလဲပေါ့ That's the power of her devotion. အဲ့ဒီပါဝါဟာအဲ့ဒီတကူကပါလဲဆိုတော့ယေရှုသားမသားရဲ့ active ပဲ God is unconquerable, but the pure devotee can conquer God by his devotion. ဖယားကိုဘယ်သူမှမနိုင်ဘူးတဲ့ဒါပေမဲ့ဖယားကိုနိုင်တဲ့သူကဘယ်သူလဲဆိုတော့ဘုရားရှင်ကိုအလွန်အမတန်မှချစ်တဲ့ဖြူစင်တဲ့ဘုရားရှင်ရဲ့တာဝကတွေဖြစ်တယ် So he ran from Mother Yashoda, and Mother Yashoda after him. ဆိုတော့ယေရှုသားမသားနောက်ကလိုက်တယ်နော်သူကလည်းယေရှုသားမသားကိုကြောက်ပြီးတော့ပြေးတယ် And then eventually Mother Yashoda caught him. နောက်ဆုံးကျတော့ယေရှုသားမသားသူ့မိသွားတယ် And Krishna is crying မိသွားတဲ့ခါကျတော့ခရစ်ရှနာငိုလာပေါ့ very pitifully. အင်မတန်မှတနာစရာကောင်းအောင်ငိုတာသူက So see, the devotion of Mother Yashoda is so great that she can make Krishna cry. နော်ယေရှုသားမသားရဲ့ဘက်တီကဘယ်လောက်တောင်ဟိုဖြစ်လဲဆိုရင်နော်ဘယ်သူမှမကြောက်တဲ့နော်ဘုရားဟိုတော်မှာတော့သူ့ကိုကြည့်ပြီးတော့ကြောက်ပြီးတော့ငိုသွားအောင်ဆွမ်းဆောင်နိုင်တယ် Just like Lord Vishnu cried when he saw the devotion of Kardama Muni. ယေရှုဒီဝိရှနုဘဂဝန္ကနော်ဒီရှင်ဘာဂဝတမှာကန္တမမူနီရဲ့ဘက်တီကိုကြည့်ပြီးတော့ဝိရှနုဘဂဝန္ကိုယ်တိုင်မျက်ရည်ကျခဲ့တယ်လို့မျိုးပေါ့ And Mother Yashoda, when she saw Krishna cry, she decided that no, I can't, chastise him so strongly. Let me give him some, milder punishment. ယေရှုသားမသားအဲ့ဒါနဲ့ခရစ်ရှနာငိုတော်ကိုလည်းကြည့်လိုက်တော့သူကမခံစားနိုင်တော့မခံစားနိုင်အော်တနာပါတယ်မလုပ်ပါနဲ့ငါဒီလောက်ကြီးရရင်တော့မဖြစ်ဘူးသူကိုနည်းနည်းပါးပါးရှော့ရှော့ပေါ့ပေါ့ပဲသူ့ကိုပြစ်ဒဏ်ပေးတာကောင်းမယ်ထင်တယ် So she decided to bind Krishna with a rope. So Krishna, stays there, for some time, and stop like breaking things. ဆိုတော့ရိုက်တယ်ဆိုရင်တော့တအားဆိုးသွားမှာပေါ့နော်သူကိုနည်းနည်းပါးပါးပေါ့ပေါ့ပါးပဲသူအပြစ်ဒဏ်ပေးမယ်ဆိုတော့ဘာလို့လဲဆိုတော့ဒုတ်ကိုပေးချပြီးတော့သူ့ကိုထောင်းစုံမှာခြီးပြီးတော့ကျိုးနဲ့ခြီးဖို့ပဲသူဆုံးဖြတ်လိုက်တယ်အဲ့တော့အဲ့လိုမျိုးနေလိုက်ရင်ဒီကောင်ဘဲမှမသွားတော့ဘူးမသွားရင်သူတခြားအရာတွေရိုက်ခွဲလို့မရဘူးပေါ့ But when you try to bind God with a rope, then you come to a problem. ပြဿနာကဘာလဲဆိုတော့ဖယားကိုသွားပြီးတော့ကျိုးနဲ့တုပ်ဖို့စူးစမ်းတဲ့ခါမှာပြဿနာတက်တာပဲ Like a technical problem. ဒါတကယ် technical problem ဖြစ်တယ်ဖယားကိုဘယ်လိုကျိုးတုပ်ပါလဲပေါ့ Because God is everything. ဖယားရှင်ကအရာခသိမ်းဖြစ်တယ် Everything that exists is inside of God. ရှိသမျှအရာအလုံးကဖယားထဲမှာရှိနေတာဖြစ်တယ် The universe is inside of စัจ java တစ် God. ခုလုံးစัจ java တစ်ခုလုံးကဘုရားရှင်ထဲမှာရှိတာ All the universes are inside of God. စัจ java တစ်ခုတည်းမဟုတ်စัจ java အားလုံးကဘုရားရှင်ထဲမှာရှိတာ Not only the material universe, the spiritual universes also. ဒီလောကီစัจ java တွေမဟုတ်လောကုတ္တရာစัจ java တွေလည်းရှိသေးတယ်အဲ့ဒီအရာတွေအားလုံးကလည်းခရစ်စတန်ထဲမှာပဲရှိတယ်သူ So, no, how many kilometers do you think is it? အဲ့ဒါဘယ်လောက်ကီလိုမီတာလောက်ရှိမဲ့ထင်လဲ Which rope can be so large that can bind, everything like this? အဲ့လောက်အကြီးကိုတုံနိုင်တဲ့ကြိုးပဲနားမှာသွားရှာမလဲ So Krishna, he appears in a small form to Mother Yashoda as her boy. ခရစ်စတန်တော့ဒီမှာနော်တက်တက်လေးအနေနဲ့လာခဲ့တာပေါ့နော်ဒါတယောက်အနေ But actually, no, the form of God is unlimitedly big. နော်တကယ်တမ်းကတော့တကယ်ခရစ်စတန်ရဲ့ယူပါတော်ကိုကြည့်မယ်ဆိုရင်သူကနော်ဘလို့မှနှိုင်းရှင်လို့မရအောင်အကြီးဖြစ်တယ်သူ It's unlimitedly powerful. There is no rope that can bind, him. ဘလို့မှနော်ခရစ်စတန်ကိုခြီလို့ရတဲ့ကြိုးဆိုတာမရှိပါဘူး
So every time that Mother Yashoda got a rope and she saw it's too short. ဆိုတော့ကျွန်တော်ကချီဖို့ကြိုးစားနေကြိုးစားနေဘာဖြစ်လဲတိုးနေတယ် And then she tied other rope there, made bigger, still short. ဆိုတော့ကြိုးကိုတက်ပြီးတော့ရှည်ဖို့ကြိုးစားတယ်ဒါပေမဲ့ဘလို့ပဲရှည်ကြိုးစားနောက်ဆုံးတော့တိုးပဲတိုးနေတယ် And she got all the ropes on the house and no, she made a rope that I don't know kilometers big. အိမ်မှာရှိတဲ့ကြိုးတွေအားလုံးကိုယူလိုက်တယ်ရှိသမျှကြိုးတွေအားလုံးယူလိုက်တော့ကီလိုမီတာလောက်ရှည်တဲ့ကြိုးကိုယူလို့ချီတယ်ဆိုလည်းမရဘူးဖြစ် It still is not sufficient to bind Krishna. မလောက်ဘူးခရစ်စနာကိုချီဖို့တော့ဘလို့မှမလောက်ဘူးဖြစ် Only when Krishna allowed could she bind him. ခရစ်စနာခွင့်ပြုတော့မှပဲသူချီလို့ရတာ Like all and this is because of two things. ဆိုတော့ဒီဟာဖြစ်ရတာအကြောင်းရင်းနှစ်ချက်ရှိတယ်တဲ့ Her effort and her devotion. ဆိုတော့ဒီချီလို့ရသွားတဲ့အကြောင်းရင်းကသူ့ရဲ့နော်ယေရှုသမသားရဲ့အားထုတ်မှုရဲ့နောက်တစ်ခုကခရစ်သမသားရဲ့ဘက္တိရဲ့ That's how we get the mercy of Krishna, by the combination of these two things. ဆိုတော့ဒီနှစ်ခုပေါင်းမှခရစ်ရဲ့မေတ္တာကိုရမှာဖြစ်တယ်တဲ့ကျွန်တော်တို့ရဲ့အားထုတ်မှုလည်းပါရမယ်ကျွန်တော်တို့ရဲ့ဘက္တိလည်းပါရမယ် Right? Just effort is not sufficient without devotion. ကျွန်တော်အားထုတ်တာတစ်ခုတည်းနဲ့တော့နော်ဒီဘုရားရှင်မေတ္တာကိုရမှာမဟုတ်ဘူးတဲ့ But even if one has devotion, if he doesn't put some effort, there also is not sufficient. တချို့ဘက္တိတော့ရှိတယ်ဒါပေမဲ့အားထုတ်မှုမရှိဘူးဆိုရင်လည်းဘုရားရှင်မေတ္တာရမှာမဟုတ်ဘူး Of course, if one has devotion, he will work for Krishna. But just theoretically speaking. ဘက္တိရှိတဲ့လူကတော့နော်ဘာပြောအားထုတ်မှာပဲတဲ့ဒါပေမဲ့နော်ဒါ theory ကပြောတာပေါ့နော်တကယ်လို့အားမထုတ်ခဲ့ရင်တော့တေချာပေါ့ဘုရားရှင်မေတ္တာရမှာမဟုတ်ပါဘူးတဲ့ Yeah, so this is a lesson for us. That's show us how we can attain the mercy of Krishna. ဒါကျွန်တော်တို့ရဲ့သင်ခန်းစာပေါ့နော်ဒါဒီလိုနီးနဲ့မှကျွန်တော်တို့လည်းအားထုတ်ရမယ်နော်ပြီးတော့ကျွန်တော်တို့မှာဘက္တိလည်းရှိရမယ်ဒီနှစ်ခုလုံးပေါင်းမှခရစ်ယာန်ရဲ့မေတ္တာကိုကျွန်တော်ရမယ်ဖြစ်တယ်ဆိုတာကိုကျွန်တော်မှတ်သားသင့်ပါတယ်တဲ့ It's not just sitting, laying down on the bed and Krishna give me mercy. နော်အေးအောင်မှာထိုင်ပြီးတော့ပြီးတော့ခရစ်ယာန်ရဲ့ကျွန်တော်မေတ္တာပေးပါနော်ဆိုတော့ထိုင်ပြီးတော့စောင့်နေလို့တော့မရဘူးလေ When you give me mercy, maybe I can get out. ကျွန်တော်မေတ္တာပေးပြီးတော့အေးရဘောကနေဆွဲထုတ်ပါဆိုတော့အဲ့လိုမျိုးပြောနေသလိုဖြစ်တယ် But no, you need to work for Krishna, and this way we develop devotion, and then by the two things connect together, we attain the mercy of Krishna. ကိုယ်တိုင်အားထုတ်ရမယ်နော်ကိုယ်တိုင်အားထုတ်ရမယ်ကိုယ်တိုင်အေးရဘောထားရမယ်မနက်ကိုထားရမယ်ကိုယ်တိုင်မထားဘဲနဲ့ခရစ်ယာန်ကျွန်တော်ကိုအေးရဘောဆွဲထုတ်ပါလို့ပြောနေလို့မရဘူး So anyway, so eventually Mother Yashoda was able to bind Krishna by her effort and devotion. ဆိုတော့ယေရှုသမသားကနော်ဘာပဲပြောနော်ဒီသူ့ရဲ့ဘက္တိနဲ့သူ့ရဲ့ effort သူ့ရဲ့အားထုတ်မှုနဲ့ခရစ်ယာန်ကိုရအောင်ကြီးလိုက်တယ် And then Krishna saw these two trees. ပြီးတော့ခရစ်ယာန်ကအဲ့မှာနော်ဒီတစ်ပင်တစ်ပင်တွေ့ These are twin Arjuna trees. They were the sons of Kuvera. ဆိုတော့ကိုဗေဒရဲ့သားတွေကနေပြီးတော့အဲ့ဒီမှာအာဂျုနာအပင်ပေါ့ယမလာအာဂျုနာအပင်ဆိုတာမျိုးနှစ်ပင်ဖြစ်နေတာပေါ့နော် And they had been cursed by Narada Muni. သူတို့ကဒီနာရဒမုနိရဲ့ကျိန်စာကိုရထားတာ Because they were demigods, but they were not behaving like demigods. သူတို့ကတကယ်တမ်းဒေဝီဒေဝတာတွေကိုတည်းဒါပေမဲ့ဒေဝီဒေဝတာတွေပုံစံမျိုးအကျင့်ပုံစံမျိုးမရှိတဲ့အခါကျတော့သူတို့ကျိန်စာမိသွားတာဖြစ်တယ် And they're behaving like playboys, playing with the apsaras, drinking, ဒေဝီဒေဝတာဖြစ်တယ်ဆိုရင်မဲ့သူကနော်ဒီ etiquette ပေါ့နော်သူတို့ကယဉ်ကျေးမှုတစ်ခုမရှိဘဲနဲ့အဲ့မှာရှိပါဆိုနတ်သမီးနတ်သားတွေနဲ့နတ်သမီးတွေနဲ့သူကပျော်ပါပြီးတော့ခန္ဓာကိုယ်မှာဝတ်စားမရှိဘဲနဲ့ဖြစ်တဲ့ကံမှာနာရဒမုနိကသူ့ကိုကျိန်စာတက်လိုက်တာဖြစ်တယ်တဲ့ Just like sons of rich people, sometimes they are like that, right? They become like playboys. Playboy ပေါ့နော် Playboy ဆိုတာနော်ဒီအကုန်လုံးရှုပ်ချင်တဲ့လူတွေပေါ့လေဒီတထေးသားတွေတချို့မှအဲ့လိုမျိုးတွေ့ရလိမ့်မယ်တဲ့နော်အကုန်လုံးဟိုကောင်မလေးဒီကောင်မလေးအဲ့လိုမျိုးရှုပ်ကြပြီးအဲ့လိုမျိုးပုံစံမျိုးပေါ့ So Narada Muni saw that and he decided to curse these two, to teach them a lesson. နာရဒမုနိကတော့တွေ့တဲ့အခါကျတော့နော်ဒီကောင်တွေတော်တော်ဆိုးတာပဲဒီကောင်တွေပုံစံပေးမှရမယ်ဆိုပြီးသူကျိန်စာတက်လိုက်တာဖြစ်တယ် But just like everything that Krishna does is auspicious, everything that a pure devotee does is auspicious. Krishna လုပ်တဲ့ဥစ္စာတွေအားလုံးကမင်္ဂလာရှိသလိုပြောပဲ Krishna ရဲ့ဖြူစင်တဲ့တာဝကတွေလုပ်တဲ့ဥစ္စာတွေအားလုံးကလည်းမင်္ဂလာရှိတယ်တဲ့ So when a pure devotee curse, that's also auspicious, that's also good, that's also like mercy. ဒါကြောင့်ဖြူစင်တဲ့တာဝကဖြစ်တဲ့နာရဒမုနိကျိန်စာတက်လိုက်တာကလည်းမင်္ဂလာရှိတယ်
မေတ္တာကရုဏာကြီးမားတယ်ဆိုတဲ့အခြေအနေမျိုးဖြစ်လာတာဖြစ်တယ်တဲ့ So together with this curse came a blessing that Krishna was free then. ဆိုတော့အဲ့ဒီကျိန်စာနဲ့အတူတူသူတို့မှာတော့စုလည်းတစ်ခုရလိုက်တယ်ဘာလို့ဆိုတော့တစ်ပင်တော့ဖြစ်ဒါပေမဲ့အဲ့တစ်ပင်ကိုဘသူကလာပြီးတော့လွတ်မြောက်အောင်လုပ်ပေးမလဲဆိုတော့ Krishna ကလာလုပ်ပေးမယ်ဆိုတာဖြစ်သွားတယ် So they became trees for a very long time. သူတို့တစ်ပင်ကတော့အကြာကြီးဖြစ်လိုက်ရတာပေါ့နော်နှစ်ပေါင်း2000လောက်ဖြစ်လိုက်ရတယ် And they had so opportunity to remember, their ဆို mistakes တော့ဒါပေမဲ့အဲ့လိုတစ်ပင်ဖြစ်ပြီမဲ့သူတို့ဖြစ်ခဲ့တဲ့အဖြစ်အပျက်တွေအားလုံးကိုသူတို့မှတ်မိတယ် Krishna လာခဲ့မယ်ဆိုတာကိုလည်းသူတို့မှတ်မိတယ် and come back to their, proper consciousness. ဆိုတော့ပြီးတော့မှအဲ့မှာ Krishna ကဲလို့သူတို့ပုံမှန်နေတာပြန်ဖြစ်လာတာပေါ့လေ Right? Being like a tree is like being in prison. တစ်ပင်ဖြစ်ရတယ်ဆိုတာတကယ်တမ်းပြောရင်တောင်ကျတာနဲ့အတူတူပဲတဲ့ You don't have freedom, so you can just sit there and think about your mistakes. တောင်ကျနေတူတူပဲပေါ့ပါတစ်ပင်ပြရတဲ့ခါကျတော့လှုပ်လို့လည်းမရဘူးဘဲမှသွားလို့လည်းမရဘူးငိုးတုတ်တဲ့နေရာမှာထိုင်ပြီးတော့နော်စဉ်းစားလို့တော့ရတာပေါ့လေပါသူတွေးလို့တော့ရတာပေါ့ Yeah, so by the time that Krishna appeared in the planet, they were very much repentant already. Krishna ဒီလောကမှာပွင့်လာတဲ့အချိန်မှာတော့အဲ့ဒီတစ်ပင်တစ်ပင်တော်တော်လေးကိုနောင်တရနေပါပြီတဲ့ And therefore they were ready to get the mercy. ဒါကြောင့်သူတို့ကနော် Krishna ဘတော့သူတို့ကိုမေတ္တာပေးမလဲဆိုတော့စောင့်ဖို့တော့ ready လုပ်နေကြတယ်တဲ့ And then when Krishna appeared, Krishna ပွင့်လာတဲ့ခါမှာ they could see all his childhood pastimes. ဆိုတော့သူတို့ Krishna ဘာလုပ်လဲဆိုတော့သူတို့ရဲ့ခြံပြင်မှာရှိတာဖြစ်တဲ့အတွက်သူတို့က Krishna ဘာတွေလုပ်လဲဆိုတော့သူတို့ကြည့်ခွင့်ရတယ်တဲ့ Because they were right there in the courtyard of the house. ဆိုတော့ဘာလို့ကြည့်ခွင့်ရလဲဆိုတော့သူတို့ရဲ့ခြံထဲမှာပဲဒီအပင်တစ်ပင်လုံးကရှိနေတာ And in this way they became pure devotees. ဆိုတော့အဲ့လို Krishna ရဲ့ past time ပေါ့ဇတ်တော်တွေကိုကြည့်ခွင့်ရတဲ့အတွက်သူတို့လည်းဖြူစင်တဲ့တာဝကတွေဖြစ်သွားတယ် Like we sing in the Damodara Astaka, Tata Prema Bhakti Swakame Prayacha. Like, and အမှုသားအစမှာလည်းပါပါတယ်တဲ့ that Krishna gave, pure devotional service to them. ဆိုတော့ Krishna ကသူတို့ကိုရှုဒ္ဓ bhakti ပေါ့ဖြူစင်တဲ့ bhakti ကိုသူတို့ပေးလိုက်တယ် So anyway, Krishna was tied to the mortar. ဆိုတော့ Krishna ကသူ့ကိုYashoda မသားကသူ့ Krishna ကိုတော့ဒီထောင်းစုံမှာခြိလိုက်တယ် It's a very big, heavy mortar. အဲ့ဒီထောင်းစုံကလည်းတကယ်အကြီးပေါ့တော်တော်လေးတဲ့ထောင်းစုံကြီး This is the type of mortar that you put on the ground and you put, the spices there, and you like this, you break the spices. ပုံမှန်ကြည့်လို့ရတယ်နော်ထောင်းစုံအကြီးကိုအဲ့ဒီပုံမှာမှဆိုတော့ထောင်းတဲ့ဥစ္စာနဲ့ထောင်းရတဲ့ဟာမျိုးပေါ့နော် It's made from the trunk of a tree. It's extremely heavy. No one can move it. တကယ်အဲ့တောင်းစုံကတကယ်တမ်းဆိုရင်ဒီတစ်ပင်တစ်ခုရဲ့ပင်စီကနေပြီးလောက်ထားတာပေါ့တောင်းအဲ့လူတယောက်ကအဲ့ဒီဥစ္စာကိုယူမှပြီးရွှေ့ဖို့ဆိုတာမလွယ်ဘူး But and Krishna has a very small form, like a baby, a toddler, Krishna or a small boy, maybe. တေးတေးလေးနော်တက္ကနာနေကြော်ပဲရှိသေးတယ်နော်တွားသွားတဲ့အနေထားပဲရှိသေးတာ Krishna က But still, he can very easily, crawl around and then push this pillar, ဒါပေမဲ့ Krishna ဟိုဘက်ဒီဘက်တော့အဲ့လိုတွားလို့တော့ရသေးတယ် mortar, right? So he started crawling around, and then the mortar gets stuck between the two trees. အဲ့ဒါနဲ့ Krishna ကနော်သူ့ကိုကြိုးချီထားတဲ့ခါကျတော့သူကနည်းနည်းပေါ့ဟိုတော့ရှောက်သွားဒီရှောက်သွားလောက်တာပေါ့လောက်သွားတဲ့ခါကျတော့သူသွားတိုင်းနဲ့ဆွဲသွားတဲ့ခါကျတော့ဒီကျိုးကနော်ကျိုးဆွဲထားတဲ့ Krishna ကဒီတစ်ပင်တစ်ပင်ကြားထဲအပြင်ထွက်လိုက်တဲ့ခါကျတော့နော်ဒီတောင်းစုံကအဲ့မှာလာပြီးတော့ပိတ်မိ And then Krishna, the mortar gets stuck there. What Krishna does? So အဲ့မှာတောင်းစုံကလာပြီးတော့ပိတ်မိသွားတယ် stuck ဖြစ်သွား He pulls it. အဲ့ဒါနဲ့ Krishna ဆွဲကြည့်တာပေါ့ And you remember, that's the same person who killed Hiranyaksha with a slap on the face. အခုအဲ့ဒီ Krishna ကနော်တကယ်တမ်းပြောရင် Krishna ရှာကိုနော်ဘယ်ဘက်နဲ့တခါတည်းရိုက်ပြီးတော့တတ်ခဲ့တဲ့လူဖြစ်တယ် You see, it was not with a weapon. လက်နဲ့လည်းမဟုတ်ဘူး It was not with his fist. လက်သီးနဲ့လည်းမဟုတ်ဘူး A slap. ပါရိုက်သူရိုက်ပြီးတော့တတ်လိုက်တာ You try to kill someone with a slap. It's not so easy, right? လူတယောက်ကိုလည်းပါရိုက်ပြီးတတ်လို့ရဖို့ဆိုတော့တော်တော်မလွယ်ပါဘူးဒါပေမဲ့ရိုက်ပြီးတော့တတ်ခဲ့တယ်ဒီလည်းချက် You can make an experience. ဒါစမ်းကြည့်လို့ရပါတယ် You can find some big guy on the street, 3 meters tall, လမ်းမှာလည်းတော့အကောင်အကြီးတကောင်ရှာလိုက်တဲ့
And you come to him and you slap him. အဲ့လူကိုသွားပြီးတော့ဘယ်ဘက်လက်နဲ့ပါရိုက်ကြည့်ပေါ့ What do you think? He's going to die? သူတေသွားမယ်လို့ထင်လားတဲ့ Probably not, right? He's going to become angry. မတေဘူးတဲ့ဒေါသတော့ပြီးတော့ကြပြားကိုပြန်တတ်မှာပါ So probably it's not a good idea. မလုပ်ကြနဲ့တော့တဲ့တကယ်သွားပြီးတော့မလုပ်ပါနဲ့ But Krishna killed Hiranyaksha, you know, this big, extremely strong guy. We just, slap. ရှနာကတော့တကယ်အမှန်တမ်းကြီးပါတယ်ဆိုရင်ခင်းနဲ့ချာနော်ရင်းနဲ့ကရှိမှုရကိုနော်ဘယ်ဘက်လက်နဲ့ကိုတခါလေပါရိုက်ပြီးတော့တပ်ပလိုက်တယ် So how strong Krishna is? ဆိုခရစ်နာဘယ်လောက်တန်မာလဲဆိုတော့ပြောပြတာပါတဲ့ So when Krishna pulls the mortar, then these two gigantic trees, they fall down. တော့ခရစ်နာကျိုးဆွဲတဲ့ခါကျတော့အားနဲ့ဆွဲလိုက်တဲ့ခါကျတော့သူကဘယ်လောက်နော်ကလေးလေးဆိုရင်လည်းသူကအားရှိတဲ့ခါကျတော့ဆွဲလိုက်တဲ့ခါကျတော့ဒီထောင်းစုံကဒီတစ်ပင်နှစ်ပင်ကြားထဲမှာပါလာတဲ့ခါကျတော့ဒီတစ်ပင်နှစ်ပင်ကတလောက်အကြီးတစ်ပင်ကနေပေါင်းများစွာနေပေါင်း1000လောက်ရှိတဲ့တစ်ပင်နှစ်ပင်လုံးကပြိုသွားတယ် And now Kuvera like Sugriva and Nalakura, they are liberated by Krishna. They are freed from these three bodies. ဟောတန်တရားကလွတ်သွားကြတယ် And they recover their original forms as demigods. သူတို့ငကိုရှိပါတယ်ဆိုတဲ့ဒေဝီဒေတာပုံပေါ့သူတို့ပြန်ရသွားကြတယ်တဲ့ But now they are pure devotees. They're not like before. အခုတော့ဒေဝတာတော့ဒေဝတာပဲဒါပေမဲ့အရင်တော့လူတော့မဟုတ်တော့အခုတော့ဖြူစင်းတဲ့ဘက်တွေဖြစ်သွားပါပြီ And they offer prayers to Krishna, and then very humbly they go back to their places. သူတို့အဲ့လိုလွတ်သွားတဲ့ခါကျတော့ခရစ်နာကိုသူတို့ပရာသနာလုပ်တယ်ရှ िख ိုးတယ်ကြောတယ်သုံးဘက်ပတ်တယ်ကြောတယ်ပြီးသွားတဲ့ခါကျတော့သူတို့နေရာကိုသူတို့ပြန်သွားကြတယ် And in the meantime, everyone hears this huge noise, these two big trees falling. Everyone runs there to see what happened. ဆိုတော့အခုနောက်တစ်ပင်တစ်ပင်လုံးတော့အမြင့်ကနေကျွတ်သွားတဲ့အတန်ကိုကြားတဲ့ခါအဲ့နာမှာလူတွေအလုံးဘာဖြစ်တာလဲဆိုတော့အဲ့နာဘောကကျိုးအုံလာကြတယ်ခရစ်နာကိုလာကြည့်ကြတယ် And when they see these huge trees on the ground and Krishna between them, ဆိုတော့သူတို့အဲ့မှာလာကြည့်တဲ့ခါကျတော့တစ်ပင်တစ်ပင်အကြီးကပြိုကျနေတယ်အဲ့ကြားထဲမှာခရစ်နာရှိတာကိုသူတို့တွေ့တဲ့ခါကျတော့ they don't think that, oh, Krishna uprooted the tree. သူတို့ကတော့ခရစ်နာကဆွဲချလိုက်တယ်လို့မထင်ဘူးပေါ့ No, they think that, oh, such a big calamity. The child was playing and the trees fall down. ဘာဘာတင်လဲဆိုဟာဒါဒုက္ခကြီးတာပဲတနာပါတယ်ခရစ်နာဒီတိုင်းပဲစောနေတဲ့ဟာကိုတစ်ပင်တွေကပြိုကျသွားတယ်လို့သူတို့ထင်ကြတယ် But Lord Vishnu saved our child because of our pious activities. တော်သေးတာပေါ့ငါတို့ဘုရားရှိခိုးလို့ဗိရှ္ဏုဘဂဝါနာငါတို့ကလေးကိုကယ်လိုက်တာဆိုတော့သူတို့ကစဉ်းစားကြတယ် So in Goloka is interesting, right? They are with Krishna, but when they have to pray for some protection, they pray to Lord Vishnu in the Vaikunthas. လောကုတ္တရာရဲ့သဘောတော်ကအဲ့လိုပဲသူတို့ကခရစ်နာရှိတယ်ဒါပေမဲ့ဘာလို့လဲသူတို့ဗိရှ္ဏုကိုခရစ်နာကိုကာဝယ်ဆောင်ရှောက်ပါဆိုလို့သူတို့ပြောနေကြတယ် Right, so they are so absorbed in this love to Krishna that they understand, of course, they have knowledge, but they forget that Krishna is God. သူတို့သိတယ်ခရစ်နာကဘုရားဆိုတာတော့သိတယ်ဒါပေမဲ့သူတို့ကအဲ့ဒါကိုမေ့ပလိုက်ကြတယ်မေ့လိုက်ပြီးတော့ခရစ်နာကိုသူတို့ကအင်မတန်ချစ်ပြီးတော့ပဲသူတို့ကစေပါလုပ်ကြတယ် In this way they can enjoy, all these sweet pastimes with Krishna. အဲ့လိုနီးနဲ့ခရစ်နာရဲ့ဒီဇတ်တော်တွေမှာသူတို့ပြောပြီးတော့နေကြပါတယ် And that's life in Goloka Vrindavan. ဒါဟာကိုလောကဝိညာဉ်မှာရှိတဲ့ဘဝရဲ့သဘောတဘာဝပဲဖြစ်ပါ And that's the culture that we want to feed on, right? ကျွန်တော်တို့လည်းအဲ့ဒီလိုယဉ်ကျေးမှုအဲ့လိုမျိုးသဘောတဘာဝတွေကိုကျွန်တော်ဒီမှာတိဆောက်ရမယ်တဲ့ Okay, if there are any questions, comments, you can ask. Yes, okay. အလုံးကျေးဇူးတင်ပါတယ်အခုဒီမှာမေးခွန်းတွေပါလေမေးစရာရှိတယ်ဆိုရင်မေးလို့ရပါတယ် Yes. Hare Krishna, Hare Krishna, Krishna Krishna, Hare Hare, Hare Rama, Rama Rama, Hare Hare. Hare Krishna, Hare Krishna, Question? Krishna Krishna. Yes? I'm just Hare- asking questions. Oh, yes. Hare Rama, Rama Rama, Hare Hare. Hare Krishna, Krishna Krishna, Hare Hare, Hare Rama, Rama Rama, Hare Hare. Ah, yes, Sanjay Prabhu. Yes, Sanjay Prabhu. Prabhu. Okay, Meba. Hare Krishna Prabhu. Yes. Hare Krishna, my obeisances. ဆိုတော့ကျွန်တော်တို့ဒီကောင်းကင်နိုင်ငံနဲ့ဟာကိုဒီလောကမှာလည်းကျွန်တော်တို့စူးစမ်းမှဖန်တီးလို့ရတာပေါ့နော်ဘောလို့မင်းသားမနဲ့အနေထား Okay.
အဲ့စိတ်ဓာတ်တွေကိုပေါ့ စီဟုတ်ကဲ့ဟုတ်ကဲ့ အဲ့စိတ်ဓာတ်တွေကိုဒီမှာဖန်တီးလို့ရလားဆိုတော့မေးချင်တာလားဘရို အဲ့အနေထားပေါ့စိတ်ဓာတ်ကောအဲ့ဒီအနေထားရောဒီလောကမှာဖြစ်နိုင်တာလား အဲ့ဒီအနေထားဆိုတာအဲ့ဒီမှာရှိတဲ့ပုံစံတွေကိုပြောတာလား ပုံစံတွေကိုကျွန်တော်တို့ဒီမှာပဲ congregation တွေနဲ့အားလုံးလူတွေနဲ့ကျွန်တော်တို့ဖြစ်နိုင် ဆောက်လို့ရတာပေါ့ ဟုတ်ကဲ့ Prabhu, Sanjeev Prabhu actually is an initiated devotee, Sakshi Gopal Prabhu. He is a very senior devotee for us. Oh, Hare Krishna, Prabhu. Sakshi Hare Gopal Krishna. Prabhu. Yeah, his question is that My obeisances. you Hare said that the culture of Goloka is like a very unique. So the culture of Goloka can be, can be adopted by us in our congregation and our mentality and our devotees association, right? Devotee congregation. His question is that is it really possible to build up that kind of congregation and mentality from Goloka to develop and to adopt and to make it happen in this material world, which is very unstable, very much quarreling, very much so many things are happening. Among it, can we really build this up? Yeah, it's possible if we have, very high, devotional standards. ကျွန်တော်အားလုံးသိအောင်နည်းနည်းဘာသာပြန်လိုက်မယ်နော်ရပါတယ်တဲ့ဒါတကယ်တမ်းဆိုရင်ရတယ်ကျွန်တော်တို့တကယ်ကိုနော်ဘက်တီကိုတကယ်ကိုတည်တည်ကြကြလုပ်ပြီးတော့အစစ်မြင့်မြင့်လှုပ်လာပြီဆိုရင်အခုနလိုမျိုးကျွန်တော်တို့တီကိုတီဆောက်လို့ရပါတယ် If everyone is very fixed in, devotion to Krishna, then it's possible. တခုတော့ရှိတာပါအဲ့ဒီအခုတီဆောက်ခြင်းတဲ့လူတွေအားလုံးကဘာဖြစ်ရမလဲဆိုတော့ Krishna ပေါ်မှာနော် Bhakti ကိုနော် fix ပေါ့ Krishna မှာတပါးဆိုတဲ့နော်စိတ်ကလေးနဲ့ကျွန်တော်အားလုံးဝိုင်းပြီးတော့တီဆောက်မယ်ဆိုတော့ရဖို့ရပါတယ် Right, because the pure devotion to Krishna means pure goodness, right? Mode of pure goodness, free from the three material modes. So Krishna ကိုကျွန်တော်ချစ်တယ်ဆိုတဲ့သဘောကဘာလဲဆိုတော့ကျွန်တော်တို့မှာရကြဂုဏ်တမဂုဏ်စတဂုဏ်နဲ့ကြော်ပြီးတော့နော်တကက်ပြူစင်တဲ့စိတ်နဲ့ချစ်တာဖြစ်တဲ့အတွက် And when we become fixed in Sattva Guna, then we are automatically attracted to all kinds of auspicious and pure things. တကယ်ကိုကျွန်တော်တို့ကဒီခုနသုံးပါးကိုကြော်ပြီးတော့ရှုဒ္ဓသတ္တဝါလို့ခေါ်တဲ့နော်ကောင်းတဲ့ဂုဏ်မှာကျွန်တော်တီးလာပြီဆိုရင်ကျွန်တော်တို့မှာမင်္ဂလာရှိတဲ့ဟာတွေနော်ကောင်းတဲ့ဟာတွေကိုပဲကျွန်တော်တို့သဘောကျတော့မယ် Right, we're attracted to pure food, pure lifestyle, pure clothes. အဲ့ဒီကကြာရင်ကျွန်တော်ကဖြူစင်တဲ့အစားအစာတွေကိုပဲစားခြင်းမယ်ဖြူစင်တဲ့အဝတ်စားတွေပဲဝတ်ခြင်းမယ်ဖြူစင်တဲ့အလုပ်တွေကိုပဲလုပ်ခြင်းမယ် Right, do you think person in pure goodness will be attracted to mini skirt? No, this is very rajasic thing or tamasic or whatever. It's not horrible. ရကြဂုဏတမဂုဏအလုပ်တွေကိုကျွန်တော်မလုပ်ချင်တော့ဘူးပေါ့နော်ဒီမဟုတ်တဲ့ဟာလေးတွေပေါ့ But he will be attracted to very sattvic pure clothes. အဲ့ဒီကကြာရင်ကျွန်တော်က sattvic အဝတ်စားတွေကိုပဲကျွန်တော်သဘောကျတော့မယ်အစားအစာအဝတ်စားအနေထိုင်အပြောဆိုအကုန်လုံးပေါ့နော်ဒီကောင်းမြတ်ခြင်းဂုဏ်မှာရှိတဲ့ဟာတွေကိုကျွန်တော် And then and the same way, pure food, pure relationships, everything pure. အစားအစာလည်းဖြူစင်အောင်ကြိုးစားမယ်တယောက်နဲ့တယောက် relationship တိဆောက်တဲ့အခါမှာလည်းနော်မှန်ကန်တဲ့ဖြူစင်တဲ့ရိုးသားတဲ့ဟာတွေကိုပဲတိဆောက်ချင်လာမယ်အဲ့လိုမျိုးပေါ့ And so when devotees become fixed in this devotion to Krishna, in this pure goodness, then it's very easy to improve things. Krishna ပေါ်မှာတကယ်ကိုကျွန်တော်တို့နော် fix ဖြစ်လာပြီပေါ့နော်တကယ်တည်မြဲလာပြီဆိုရင်တော့ Bhakta တွေအားလုံးကတည်မြဲလာပြီဆိုတော့ဒီဟာတွေအားလုံးကိုတိဆောက်ဖို့ဆိုတာဒီမဖြစ်နိုင်ဘူးဆိုတာမရှိပါဘူးဖြစ်ကိုဖြစ်ပါတယ် But it's very natural, we can say. ဒါပေမဲ့ခုနပြောသလိုပေါ့နော်ဒါတခါလေလဲကျွန်တော်တို့ကအဲ့လိုမျိုးစဉ်းစားတတ်လေးရှိကြတယ်ပေါ့လေ But if we try to improve from the opposite side, we try to just by forcing certain, artificial standards. အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီအပေါ်ယံပေါ့နော်လှုပ်ယူတဲ့ဟာမျိုးလေးတွေကိုကျွန်တော်တို့ကသွားပြီးတော့ဥမာပေါ့ for show ပေါ့ဗျာနော်လှုပ်ယူတဲ့ဟာမျိုးတကယ်မဟုတ်ဘဲနဲ့ပေါ့နော်အပေါ်ယံတွေလှုပ်ခဲ့မယ်ဆိုရင်တော့ Right, and okay, now we eat like this, we dress like this, we speak like this, but without, purifying people. ဥမာကျွန်တော်တို့ကနော်တကယ်ကို Krishna ကိုချစ်ပြီးတော့လှုပ်တာမျိုးမဟုတ်ဘဲနဲ့မဟုတ်ငါတို့ဒီလိုပဲဝေ့ရမယ်
ငါတို့ဒီလိုပဲစားရမယ်ငါတို့ဒီလိုပဲပြောရမယ်အဲ့လို artificial ပေါ့အပေါ်ယံပေါ့နော်ဒီလိုပဲဝတ်မယ်ဒီလိုပဲစားမယ်ဒီလိုပဲလုပ်မယ်ဆိုတဲ့ကိစ္စကိုတကယ် Krishna ကိုချစ်လို့လုပ်တာမျိုးမဟုတ်ပဲနဲ့နော်ဒီငါတို့အင်္ဂနာကဒီလိုပဲဖြစ်ရမယ်ဆိုတဲ့ပုံစံမျိုးတိဆောက်မယ်ဆိုရင်တော့ then it doesn't work very well, right? အဲ့ဒီကကြရင်တော့ဖြစ်လာမှာမဟုတ်ဘူး Then we end up with just some kind of sect, that we have people acting, in some forced, artificial ways. အဲ့ကကြရင်တော့ဒီအပေါ်ယံမျိုးပေါ့ကျွန်တော်တို့အားလို့ကျွန်တော်ကဘာဖြစ်သွားလဲဂိုင်းကနာသဘောမျိုးဖြစ်သွားမယ်နော်ဒီအတင်းကရောလှုပ်ယူတဲ့ဟာမျိုးဖြစ်သွားမယ် Krishna ကိုတကယ်ချစ်လို့လုပ်တာမျိုးမဟုတ်တာဖြစ်တဲ့အတွက်ဒါဟာရေရှည်မှာမြဲမှာလည်းမဟုတ်ဘူးလူတွေလည်းဟိုဖြစ်မှာမဟုတ်ဘူးပေါ့ Yeah. So the only way to get there is by elevating people. အဲ့လိုနေရာကိုရောက်ဖို့အတွက်ကကျွန်တော်တို့အားလုံးကိုအနုတ္တိမြင့်တင်ပေးမှရမယ်နော် Krishna How အနုတ္ can တိ we do that? အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်လဲ How can we do that? First of all, we need to improve ourselves. အဲ့လိုလုပ်ဖို့အတွက်ကလည်းဘာစလုပ်ရမလဲဆိုရင်ကျွန်တော်တို့ကိုကျွန်တော်အရင်တိုးတက်အောင်လုပ်ရမယ် Right? We need to practice what we preach. First step. ပထမဆုံးကျွန်တော်တို့ဘာပြောနေလဲဆိုတာကိုကျွန်တော်အရင်ကျင့်ရမယ် We need to practice this process, become purified, and then we can teach this to other people. Help them to also become purified. အဲ့တော့ကျွန်တော်တို့ဒီကျင့်စဉ်ကိုကျွန်တော်တို့ကိုယ်တိုင်အရင်သုံးရမယ်ကျွန်တော်ကိုယ်တိုင်အရင်သုံးပြီးတော့ကျွန်တော်ကိုကျွန်တော်အရင်ဖြူစင်အောင်လုပ်ရမယ်ပြီးသွားတဲ့ခါကျရင်သူများတွေကိုပြောပြတဲ့ခါကျတော့သူတို့လည်းဖြူစင်လာပြီးတော့ကျွန်တော်တို့ပြောနေတဲ့ဥစ္စာကိုလိုက်လုပ်လိမ့်မယ် And then people can also help other people and go on like this, becomes a virus. အဲ့လိုမျိုးလုပ်ရင်နဲ့နော်ယောဂကုသလိုပေါ့ဗျာနော်ကျွန်တော်တို့ကလည်းပြောတာကိုလှုပ်ကျင့်ပြီးတော့မှကျွန်တော်ဖြူစင်လာတဲ့ခါကျတော့ပြောတဲ့ခါကျတော့သူတို့ကလည်းလိုက်လုပ်တဲ့ခါကျတော့ယောဂကုသလိုမျိုးပြီးတော့အားလုံးကအဲ့ဥစ္စာဖြစ်သွားလိမ့်မယ် And that's how Prabhupada envisioned our movement as a society of pure devotees. တကယ်တော့ Prabhupada ရဲ့ vision ပေါ့ Prabhupada ရဲ့တော့ဖြစ်စေခြင်းတဲ့ဥစ္စာကဒါပဲတဲ့နော်ကျွန်တော်တို့ရဲ့ society ကိုတကယ်ဖြစ်စေခြင်းတဲ့ဥစ္စာကဒါပဲဖြစ်ပါတယ် And he even came to a certain point and he said, okay, now we don't need to expand so much. Now let's churn the milk. Let's, try to improve the devotees we have. တော့ Prabhupada ကတခေါက်တော့လည်းပြောဥပါတယ်ပေါ့နော် Bhakta တွေတော်တော်များရောက်လာတဲ့ခါကျတော့ပထမပိုင်းမှာတော့အဲ့လိုမျိုးလုပ်တယ်ပြီးတော့ Bhakta တွေတကယ်ရောက်လာတဲ့ခါကျတော့ Prabhupada ကပြောလဲဆိုတော့မဟုတ်ဘူးကဲလူတွေရောရပြီဒါဆိုရင်တော့ငါတို့ကိုမြင့်တင်ရမယ်ဆိုပြီးတော့သူ့ရဲ့ Bhakta တွေအားလုံးကိုတိုးတက်အောင်တင်ပေးခဲ့တာရှိပါတယ် The goal is not numbers. The goal is quality. နော်ကျွန်တော်တို့ရဲ့ပန်းတိုင်ကအရေးအတွက်မဟုတ်ပါဘူးတဲ့ကျွန်တော်တို့ရဲ့ပန်းတိုင်ကအရေးအသွေးဖြစ်ပါတယ် If we can have quantity also, okay, wonderful. အရေးအတွက်များရင်လည်းကောင်းပါတယ်တဲ့ပြဿနာမရှိပါဘူးတဲ့ But without quality, there is no point in numbers. ကျွန်တော်မှအရေးအသွေးကိုမတိဆောက်ဘူးဆိုရင်တော့အရေးအတွက်ကအလကားပါပဲ There are already organizations in the world with like millions and millions of members, there's no point in just making another one. ကမ္ဘာပေါ်မှာတော့အရေးအတွက်တွေအများများပါတယ်ဆိုတဲ့အဖွဲ့အစည်းတွေအများကြီးရှိတယ်အရေးအတွက်ကြီးပဲများလာလို့ဘာမှဖြစ်မလာဘူး Millions of members, they are useful and desirable only to the extent we can help them to, advancing spiritual life. တန်းနဲ့ချီတဲ့လူတွေများလာရင်လည်းအဲ့တန်းနဲ့ချီတဲ့လူတွေကိုကျွန်တော်တို့ကတိုးတက်အောင်မကြံဆောင်ပေးနိုင်ဘူးမကူညီနေပေးနိုင်ဘူးဆိုရင်တော့အဲ့ဒီဟာလှုပ်ထားတာအလကားပဲဖြစ်မယ် Right? If we have the purity to really teach people to be pure devotee, Krishna can send us unlimited members, as much as he wants. တကယ်ကိုကျွန်တော်တို့ဖြူစင်အောင်တိဆောက်ပြီးတော့ဖြူစင်မှုနဲ့ကျွန်တော်တို့ကနေပြီးတော့လူတွေကိုသင်ပေးမယ်ဆိုရင်အဲ့ဒီသင်ပေးဖို့အတွက်ကိုသင်ယူခံဖို့အတွက်ကို Prabhupada ကလူပေါင်းများစွာကိုကျွန်တော်တို့ကိုလွှတ်ပေးလိမ့်မယ် Right? But if we don't have this purity, then everything will be difficult. တကယ်လို့အဲ့ဒီဖြူစင်မှုကိုကျွန်တော်မတိဆောက်ဘူးကျွန်တော်မှမရှိဘူးဆိုရင်တော့ဒီဟာတွေအားလုံးကခက်ခဲနေမှာပါပဲ And the results will be very limited also. နောက်ဆုံးကျွန်တော်တို့စူးစမ်းတာတွေလည်းအများကြီးဖြစ်မလာဘူးပေါ့ limited ပေါ့နော်ကန့်သက်တစ်ခုနဲ့ပဲဖြစ်လာပါလိမ့် Yes Okay. Thank you bro and I have one question I have one question I want to know we all want to know how you become a devotee I got a book. Okay you got a book ကျွန်တော်မေးတာပါနော် Prabhu ကဘယ်လို Bhakta တယောက်ဖြစ်လာလဲဆိုတော့ Prabhu ကစာအုပ်တော့ရပြီးဖြစ်တာ What book Prabhu where do you get it I got Bhagavad Gita, Perfection for Yoga, and Beyond Birth and Death. In Brazil Yes. Okay so Prabhupada ရဲ့စာအုပ်ဖြစ်တဲ့ဒီမွေးဖွားခြင်းနဲ့သေဆုံးခြင်းရဲ့လွန်ရာရဲ့Bhagavad Gita စာအုပ်အသေးလေးတွေရဲ့ကို Prabhu ကရပြီးတော့မှBhakta ဖြစ်လာပါတယ် Then Okay. I started studying Bhagavad Gita, but many things I didn't understand. So I started going back, to the devotee who gave me the book to ask questions. What is this? What is that?
ဘရူကဘဘစီကဖတ်ကြည့်တယ်တဲ့ဖတ်ကြည့်တော့တိတ်နားမလဲတဲ့ကကြောင့်စောင်းရောင်းတဲ့လူရှိကိုပြန်သွားပြီးတော့မေးတာပေါ့နော်ဒါပါလဲမေးတယ် And then hanno baciato sangue, hanno gredoli. ဆိုတော့သူတို့နေနဲ့သွားပြီးတော့ပေါင်းရင်နဲ့စာသူစံကရပြီးတော့သူဒီလိုဖြစ်လာတာပါ Yeah. Yes. Thank you so much bro thank you so much for Thank you. I know that you are teaching so many classes and you have to you are always answering questions in the WhatsApp channel and everything so I know you are busy and thank you very much for your time Thank you very much, Prabhu. My Yes. humble obeisance. yeah I'm well All glory to Srila Prabhupada. All Hare good. Krishna. Hare Krishna. Thank you so much, bro. Thank you so much. Hare Krishna. Thank you.အားလုံးကျေးဇူးတင်ပါတယ်တက်ပေးတဲ့လူတွေအား Gaura လုံးလည်း Premanande. Grantara Srimad Bhagavatam ki jai. Srila Prabhupada ki Prabhupada jai. ki Hare jai. Krishna. Hare Krishna. Hare Krishna. So မနက်ဖြန်လဲမနက်9နာရီမှာကျွန်တော်တို့အစီအစဉ်လေးကိုတက်ပေးဖို့မြေတားရခံပါတယ်ဆိုတော့မနက်ဖြန် speaker ကလည်းကျွန်တော်တို့ဒီဟိုပါပေါ့ South Africa ကပဲတော့မာတာကြီးတယောက်ဖြစ်ပါတယ်သူအခုလောလောဆယ်တော့ USA မှာရှိပါတယ်ဆိုတော့မနက်ဖြန်ကိုလည်းတက်ပေးဖို့မြေတားရခံပါတယ်အားလုံးကျေးဇူးတင်ပါတယ် Hare Krishna Hare